ဒီသတင်းပတ်ချက်မှာပဲအမေရိကန်အစိုးရကဒီဗင်နီဇွဲလားနိုင်ငံအပေါ်ကိုရေနံတင်ပို့မှုပိတ်ဆို့ပြီးအရေးယူလိုက်တာဟာဆိုရင်ဗင်နီဇွဲလားသမ္မတနီကိုလက်စ်မာဒူရိုရာထူးကနှုတ်ထွက်အောင်ဖိအားပေးတဲ့ဆက်ပြတဲ့မဟာဗျူဟာတစ်စိတ်တစ်ပိုင်းပဲဖြစ်ပါတယ်။ဗင်နီဇွဲလားစစ်တပ်ထဲမှာအငွေနဲ့အရာရှိတချို့အကြားသမ္မတမာဒူရိုအပေါ်မကျေနပ်တာတွေလည်းတိုးလာနေတာကြောင့်ဒီလိုစစ်အရာရှိတွေပတ်ပြောင်းလာဖို့ဆွဲဆောင်နိုင်ဖို့အတွက်ရည်ရွယ်ပြီးတော့အရေးယူလိုက်တာလည်းဖြစ်ပါတယ်။ဒါမဲ့လည်းဗိုလ်ချုပ်ကြီးတွေပတ်ပြောင်းလာအောင်ဘလောက်အထိဆွဲဆောင်နိုင်မလဲဆိုတာကတော့မသေးကြသေးတဲ့အကြောင်းဖီယိုသင်းကြောင့် Brian Patton သတင်းပေးပို့ထားတာကိုဒေါက်ခင်ဆွေးဝင်းကပြောပြပါလိမ့်မယ်ရှင် Entendido Venezuela နိုင်ငံမှာစစ်နယ်ရိခာပြက်လက်တာတွေနဲ့နိုင်ငံရေးဖိနှိပ်မှုတွေတိုးလာနေပြီမဲ့လို့လဲစစ်တပ်အကြီးအကဲတွေကသမ္မတ Nicolas Maduro ကိုတစ္ဆာစောင့်သိနေကြဆဲဖြစ်ပါတယ်ဒါပေမဲ့အခုလက်တလောဖြစ်ထွန်းမှုတွေကစစ်တပ်ရဲ့ထောက်ခံမှုကိုသွေးတိုးစမ်းတယ်လို့ဖြစ်နေပါတော့တယ်အမေရိကန်ကဗင်နီဇွဲလားနိုင်ငံအမျိုးသားလွှတ်တော်ဥက္ကဋ္ဌဟွမ်ဂွာယီဒိုကိုယာယီသမ္မတအဖြစ်အတိအမှတ်ပြုလိုက်ပြီးဗင်နီဇွဲလားနိုင်ငံရဲ့ရေနံလုပ်ငန်းကိုပိတ်ဆို့အရေးယူလိုက်ပြီလို့ဒီသတင်းပတ်ထဲမှာကြေညာလိုက်ပါတယ်။ဗင်နီဇွဲလားနိုင်ငံဟာကမ္ဘာမှာရေနံအကျယ်ဝဆုံးဖြစ်ပေမဲ့လို့ကမ္ဘာရေနံဈေးနှုန်းကျချိန်ကစပြီးနိုင်ငံစီးပွားရေးချက်ချုံကျခဲ့တာဖြစ်ပါတယ်။မနစ်ကကျင်းပခဲ့တဲ့ရွေးကောက်ပွဲမှာအထိုက်ခံကိုယ်စားလှယ်လောင်းတွေဝင်ပြိုင်လို့မရအောင်ပေးပင်ခဲ့ပြီးသမရမဒူရိုအနိုင်ရခဲ့တာဖြစ်တဲ့အတွက်တရားမဝင်ဘူးလို့ဗင်နီဇွဲလားအတိုက်ခံခေါင်းဆောင်ကပြောဆိုထားပါတယ်။အမေရိကန်ပါဝင်တခြားနိုင်ငံတွေကမဒူရိုအနိုင်ရတာကိုအတိအမှတ်ပြုကြပါတယ်။သမရမဒူရိုရဲ့ပထမသမရတက်တန်းဟာဇန်နဝါရီလမှာကုန်ဆုံးသွားပါပြီ။အိမ်နီးချင်းဘရာဇီးလ်နဲ့ကိုလံဘီယာနိုင်ငံအပါအဝင်နိုင်ငံပေါင်း20ကဟွမ်ဂွာယီဒိုကိုဂျားဖြတ်ယာယီသမရအဖြစ်အတိအမှတ်ပြုထားပြီးဖြစ်ပါတယ်။ဂျားဖြတ်သမရဂွာယီဒိုကစစ်တပ်ကအာဏာမသိမ်းပါနဲ့လို့မတောင်းဆိုပေမဲ့စစ်တပ်ကရာရှိအရာခံအကြက်တပ်သားတွေကိုတော့မဒူရိုကိုမထောက်ခံရင်ကင်းလွတ်ခွင့်လူငိမ့်ချမ်းသာခွင့်ပေးမယ်လို့ကန့်လန့်ထားပါတယ်။အမေရိကန်ပြည်ထောင်စုဆိုင်ရာဗင်နီဇွဲလားစစ်တပ်မှုဗိုလ်မှူးကြီးဟိုဇေးဆီလ်ဗာအပါအဝင်အလေအလက်အဆင့်ရှိတဲ့အရာရှိတွေကတော့စစ်တပ်ကိုအတုံးချပြီးဗင်နီဇွဲလားလူမှုဆန္ဒပြပွဲတွေနှိပ်ကွပ်မှုတွေတိုးနေတာကိုစန့်ကျင်ပြီးမကြေမနက်ဖြစ်နေကြပါတယ်။ယာယီသမ္မတဂွာယီဒိုကိုထောက်ခံသူဗင်နီဇွဲလားစစ်တပ်မှုဗိုလ်မှူးကြီးဟိုဇေးဆီလ်ဗာကတော့မင်းစာဟေအလာဖော့စ်အာမာဒါကမိုလိုဒီချိုတမ်ရောကိုကျွန်တော်ပြောချင်တဲ့အမှားစကားကတော့ပြည်သူလူထုကိုမတရားမလုပ်ကြပါနဲ့နိုင်ငံရဲ့အချုပ်အခြာအာဏာနဲ့ပြည်သူတွေရဲ့အသက်အိုးအိမ်စည်းစိမ်ကိုအကာအကွယ်ပေးဖို့ကျွန်တော်တို့ကိုလက်နက်တပ်ဆင်ပေးထားတာဖြစ်ပါတယ်။သမရမာဒူရိုကစစ်တပ်အကြီးအကဲတွေကိုစည်းစိမ်တွေအခွင့်အရေးတွေပေးထားပြီးသူ့ကိုအသေးချာထောက်ခံမှုရအောင်ကြိုတင်ကာကွယ်ထားတယ်လို့ဆိုပါတယ်။တချို့စစ်တပ်အကြီးအကဲတွေဟာတရားမဝင်မူရစေဝါရောင်းဝယ်ရေးမှာပါဝင်ပတ်သက်နိုင်တယ်လို့လည်းသတင်းတွေမှာဖော်ပြကြပါတယ်။မာဒူရိုကသူ့ကိုထောက်ခံနေတဲ့စစ်တပ်ကခေါင်းဆောင်တွေကိုအာကိုအတုံးချပြီးသူ့အစိုးရကိုမကျေနပ်လို့ဆန့်ကျင်ဆန္ဒပြသူတွေကိုရရဆက်ဆက်နှိပ်ကွပ်နေပါတယ်။စစ်တပ်ခေါင်းဆောင်ပိုင်းဟာမူရင်းဆေးကိစ္စနဲ့လူခွင့်ရေးချိုးဖောက်မှုတွေမှာပါဝင်ပတ်သက်နေတာဖြစ်ကောင်းဖြစ်နိုင်ပေမယ့်လူငိမ့်ချမ်းသာခွင့်ပေးမယ်ဆိုတဲ့ဂရိပေးရင်တောင်ဘယ်ပြောင်းလာဖို့အခြေအနေသိမ့်မရှိဘူးလို့ Inter-American Dialogue နိုင်ငံရေးသုတေသနအဖွဲ့ဥက္ကဋ္ဌ Michael Shifter ကသုံးသပ်ပါတယ်။don't have a lot of confidence သူတို့ကိုပြစ်ဒဏ်ကနေကင်းလွတ်ခွင့်ပေးမယ်ပဲဆိုဆိုသူတို့အာဏာစွန့်လွတ်သိရင်လားမာဒူရိုကိုမထောက်ခံပဲနေကြမလားစရရီနဲ့ပတ်သက်လို့သူတို့မှာကိုယ့်ကိုယ်ကိုသိယုံကြည်မှုမရှိကြဘူးလို့ကျွန်တော်ယူဆပါတယ်တမရမာဒူရိုကတော့စစ်တပ်ကသူ့ကိုတစ္ဆာခံနေသေးပဲလို့ပြောပေမဲ့လက်တလုံးအကြက်တဲကိုအဆုံးသတ်နိုင်ဖို့အတွက်အတိုက်အခံတွေနဲ့စိစက်ညှိနှိုင်းဖို့လေဆန္ဒရှိပါတယ်လို့ပြောဆိုထားပါတယ်ရှင်